အလုံးမင်္ဂလာပါရှင်မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ခရစ်တိုအမြတ်တွေအတွက်အခွန်တိုးဆောင်ရတော့မယ့်အီတလီသားတွေဆိုတဲ့သတင်းနဲ့အတူစတေဘယ်ကွန်ငွေလဲဝန်ဆောင်မှုပေးဖို့ SCB ပထမအဦးဆုံးတင်ပြတော့အနေနဲ့ခရစ်တိုအမြတ်တွေအတွက်အခွန်တိုးဆောင်ရတော့မယ့်အီတလီသားတွေဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အီတလီအစိုးရဟာဘစ်ကွိုင်းနဲ့တခြားသောခရစ်တိုအက်ဆက်တွေကနေရတဲ့အကျိုးအမြတ်တွေအတွက်အခွန်ကောင်းကောင်းကို20ချောက်ရာခိုင်နှုန်းကနေ50နှစ်ရာခိုင်နှုန်းအထိတိုးမြင့်ကောက်ခံလိုက်ပါတယ်။မိသားစုရင်းလူငယ်ရင်းနဲ့ဇီဝဟေးလုပ်ငန်းတွေအတွက်ထောက်ပံ့
ြင်အီတလီနိုင်ငံသားတွေဟာသူတို့ပိုင်ဆိုင်တဲ့ cryptocurrency တွေကိုပါတင်ပြရနိုင်ခြင်းရှိတာကြောင့်မကြိမ်မနက်တွေဖြစ်နေကြပါသေး။ crypto ကရတဲ့အကျိုးအမြတ်တွေကို2024ခုနှစ်ကမှ26ရာခိုင်နှုန်းအခွန်စားကောက်ခဲ့တာဖြစ်ပေမဲ့တနည်းတောင်မပြည့်သေးခင်မှာအစ်စနီရာခိုင်နှုန်းအထူးတုံးမြင့်ကောက်ခံဖို့ကြေညာလာတာပါ။UAE အစိုးရက crypto transaction နဲ့အတွက်အခွန်လုံးဝမကောက်ခံတော့ကြောင်းကြေညာပြီးနောက်မှတင်ပေအီတလီအစိုးရရဲ့အခွန်တိုးမြှင့်ကောက်ခံဖို့ကြေညာချက်ထွက်လာတာလည်းဖြစ်ပါတယ်။အီတလီအစိုးရဟာ Polygon Network ပေါ်မှာနိုင်ငံပိုင် DeFi Ecosystem ဖန်တီးဖို့ကြိုးစားခဲ့ပြီးကနေဦးအစင်မှတင်မဲ့သတင်းတွေဆက်ထွက်မလာတော့ပါဘူး။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Stable Coin ကိုလဲဝင်ဆောင်မှုပေးဖို့ SCB ကြေညာလာဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံကတော့ crypto နဲ့ပတ်သက်တဲ့အရေးတွေတစ်ခုပြီးတစ်ခုလုံးပြလာနေပါပြီ။ဒီနေ့အစောပိုင်းမှာ Binance တရအနေနဲ့တရားဝင်လဲပတ်ခွင့်ရသွားတာ။အရှိတောင်အာရှရဲ့ပထမဆုံး spot bitcoin ETF တွေခွင့်ပြုပေးလိုက်တာ။မြန်မာလူမျိုးတော်တော်များများပန်းစိတ်ဆုပ်ပြီးတည်ကြတဲ့ Casicon Bank က digital asset ထိန်းသိမ်းစောက်ရှောက်ပေးတဲ့ဝန်ဆောင်မှုတွေပေးလာတာ။ဆက်သဖြင့်ကောင်းသောပြောင်းလဲတိုးတက်မှုတွေအတော်များများတွေ့လာနေရပါတယ်။အခုလေထိုင်းနိုင်ငံရဲ့တည်တံ့အရင်ဆုံးဖန်ဖြစ်တဲ့ SCB ကနေနိုင်ငံတကာငွေလဲဝင်ဆောင်မှုတွေမှာ stable coin တွေကိုပါထည့်သွင်းလာတော့မှဖြစ်ကြောင်းကြေညာလာပါတယ်။ stable coin တွေနဲ့နေဆက်ဖြတ်ကျော်ငွေအလွယ်ပြောင်းလုပ်တာတွေဟာအချိန်ကုန်ငွေကုန်သက်သာပြီး 24/7 အချိန်ပြည့်ငွေလွှဲလို့ရနိုင်မှဖြစ်ကြောင်း SCB နဲ့ပူးပေါင်းဝင်ဆောင်မှုပေးသွားမယ့် lineup ဘက်ကဆိုထားပါတယ်။ SCB အနေနဲ့ USDC ကိုSolana Network ပေါ်ကနေငွေအလွဲပြောင်းဝင်ဆောင်မှုပေးသွားမှာဖြစ်ပြီးဘဟုဗန်စီကနေရော SCC ကနေပါခွင့်ပြုချက်ရပြီးပြီဖြစ်တာကြောင့်အပြည့်အဝလုပ်ငန်းတွေပန်းနိုင်ပြီးဖြစ်ကြောင်းလည်းကြေညာထားပါတယ်။ထိုင်းနိုင်ငံရဲ့ Crypto အရွေဟာအတော်လေးကုန်မြန်လာနေပြီးဒီနေ့အတွင်းမှာတင်မဲ့လှုပ်ပြသွားတာတွေမနေသလိုဒေတာရင်းနိုင်ငံတွေဖြစ်တဲ့ Laos, Cambodia, မြန်မာတို့ထက်အတော်လေးရှေ့ရောက်နေပါပြီ။မြန်မာကတော့ပလင်ဘောကခွေးပြုတ်မကြမချင်းခရစ်တိုအပိုင်းရံမှမဟုတ်ပဲကဏ္ဍဖောင်းဆောင်မှရှေးမရောက်နိုင်ပဲခင်းနောက်ပြန်ဆွေးနေတယ်လို့သာဖြစ်နေမှာကြောင့်ခွေးမောင်းဝဲမှာတတကြကြပါဝင်ပေးကြဖို့လည်းအရေးကြီးပါတယ်။ဒါကတော့မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။